အားလုံးမင်္ဂလာပါ30 second century gamers ကနေပြန်လဲကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့ Granja ရဲ့ Exhaust skin နဲ့ Granja ရဲ့ Transformer skin Megatron နဲ့ကောင်တော့နှစ်ရှင်ပြောင်းမှာဖြစ်ပါရယ်အဲ့တော့စားလိုက်ရအောင်ဗျ MVP Transformer မှာလူကောင်းအဖွဲ့နဲ့လူဆိုးအဖွဲ့ဆိုပြီးနှစ်ဖွဲ့ရှိပါရယ် Autobots နဲ့ Decepticon ဆိုပြီးတော့ပေါ့ Autobots အဖွဲ့ထဲမှာ Johnson Optimus Prime Roger Grimlock နဲ့ Acebot Bumblebee တို့ရှိကြရယ် Decepticon ထဲမှာတော့ Granja Megatron ပုပ်ပုဝံ Cooper စောင့်ဝေးရန် Ravage နဲ့ Atlas Starscream တို့ရှိကြပါရယ်အဲ့ဒီမှာကျွန်တော်တို့ Granja Megatron ကလူစိုးခေါင်းဆောင်ကြီးပါ Megatron က Cybertronian Jet ဒါမှမဟုတ်တန့်အသွင်ပြောင်းနိုင်စွမ်းရှိပါရဲ့အဲ့အကြောင်း Intro အစမှာတာဝါဘောကဆင်းလာပြီးတင့်ကားတင်ပြောင်းသွားတာတွေ့ရမယ် Background မှာတော့ Autobots နဲ့ Decepticon တွေကိုတမျိုးစီတုံးထားပါရဲ့ Cybertron Planet ရဲ့ Kaon စီးသီးမှာဖြစ်နိုင်ပြီး Technical Tower ရဲ့ Industrial Building တွေကိုတွေ့ရမှာပါအစောစစ်မှာတော့ Granja ကတနက်တချမ်းနဲ့ဝိညာဉ်လောကအပေါ်တဲကိုဖွင့်လိုက်ပြီးတရဲလက်ကြီးရွယ်ကူညီနဲ့ Soul Eater ကိုဖြိုခွင်းလိုက်တယ် background က7 watt VCD ဖြစ်ပြီးအနောက်မှာ Hayabusa ကိုတွေ့ရမှာပါ Runner Action နဲ့ Interactive Action တွေပါလာကြောင်း Transformer ထပ်တော့တစ်ချက်တာဝါနိုင်တယ် Megatron က Transformer Collaboration Skin ဖြစ်တဲ့အလဲရောက် Creator အသစ်တစ်မျိုးခွဲထွက်နေမှာပါဓာတ်အတူအားတာချက်ပါပဲ Granja လို့မခံစားရတော့ပဲစက်ရုပ်တကောင်အကင်နေရတယ်လို့ဖြစ်သွားစီရယ် Granja Exhaust ကတော့ Outfit ကိုအပြောင်နဲ့အောင်ဆင်လာပြီး Weapon တွေကိုရှူရောင်သုံးထားရယ် Exhaust မှာ Robot Animation အသစ်ပါလာမယ်Transformer မှာလည်း custom action လောက်ထည့်ပေးရတော့မဆိုးပါဘူး basic အထက် bullet design မှာ exhaust က full loop အဆောင်ကတ်ထားတဲ့စူးဂျုံလေးနဲ့ full loop effect တွေပါမယ် Megatron ကတော့အပြောင်းလိုက် effect လေးပဲပါပါတယ် effect ပိုင်းမှာ exhaust ကတာနိုင်ပေမဲ့တိရတိုင်း Megatron ဖြစ်တဲ့အတွက်ကြောင့်ပြည့်တဲ့ character action ကတော့တမျိုးစမ်းနေမှာပါနောက်ဆုံးတစ်ချက်မှာ Transformer ရော exhaust ရောခင်းအောင်ပြောင်းရပါပဲ effect design ရ exhaust ကပဲထပ်တာနေဦးမယ် enemy hidden effect မှာတော့ Transformer ရဲ့ technical effect တွေကExhaust ရဲ့ Bus Effect ထက်ဆိုင်ပိုတာဝါလိမ့်မယ်ဒါပေမဲ့နောက်ဆုံးတစ်ချက်မှာတော့ Megatron ကအယောင်ပြောင်းရုံပဲရှိပြီး Exhaust က Flux စင်ပိုပါလာတဲ့အတွက်ကြောင့်ပြန်တာဝါနိုင်တယ် Scale 1 Rhapsody မူလဒီဇိုင်းမှာ Megatron ကတိတ်မထူဘူးအပြောင်းအလိုက် Effect လေးပဲ Exhaust ကတော့ Flux အဆောင်ကန်နာရဲ့တရက်လက် Effect ကြီးမှုလို့ Exhaust ကပိုတာဝါလိမ့်မယ် Muscle Effect တနည်းအားဖြင့်တနတ်ထိတ်က Effect မှာတော့ Megatron က Technical Grace Effect တွေ Circle Effect Screen Effect တို့ထည့်သုံးထားရဲ့အစိုးစစ်ကတော့အဲ့လိုမပါလာခဲ့ပါဘူး enemy hidden effect မှာတော့ Megatron က basic attack 3ကအတိုင်းမဲဦးမှာနောက်ဆုံးတစ်ချက်မှာခင်းရောင် circle effect လေးပိုလာဦးမယ်ရှိပါတယ်အစိုးစစ်လည်းနောက်ဆုံးချက်ကျမှ effect ပိုလာပါဒါပေမဲ့သူ့ effect က soul eater ဝိညာဉ်ကြီးဆင်ထွက်လာမှုလို့ unit ဖြစ်နေလိမ့်မယ်ဒီမှာ Megatron ရဲ့အာသာချက်တစ်ခုက character ခွဲထွက်နေတဲ့အတွက်ကြောင့် scale 1ကို level ဝဲပြီးပြည့်တဲ့ character action လေးဖားနေရပါပဲ legend skin လိုမျိုးပေါ့ဒါပေမဲ့ဒီမှာလဲအဆောစစ်ကပြန်ကောင်တာနေနိုင်တယ်ဘာလို့ဆိုသူ့မှာတရဲလက်ကြီးတွေဇာတ်လိုက်ထွက်လာမယ် character effect ရှိနေလို့ပါပဲအဲဒါကြောင့် scale 1မှာတော့ effect အရဆိုအဆောစစ်ကနည်းနည်းတာနေမှာပါ scale 2 rondo ပြည့်ရဲ့အတိုင်း Megatron ကသူ့ရဲ့ level ဝဲနေမဲ့ character action ခွဲထွက်နေရကြောင့်တမတ်ပူရနိုင်ပေမဲ့ scale effect တွေမှာတော့တော်တော်လေးအားနည်းနေရပါခင်းရောင် motion effect smoke effect လေးတော့ပဲပါပြီးရုပ်တရက်ဆိုတိတ်တော်မသိတာပါဘူး Transformer နေနဲ့တော့ဒီထက်ပို effect ထည့်ပြီးရဖြစ်ဖြစ် tree effect အရောင်လေးပို့ထင်းအောင်လုပ်ပေးရဖြစ်ဖြစ်ထည့်ပေးတဲ့လို့မြင်တယ်အဆွန်စစ်မှာတော့ ground effect မှာ full loop symbol ကြီးအပြင် outstanding ဖြစ်နေမဲ့တရက်လက် visual effect ကြီးပါပါနေတဲ့အတွက်ကြောင့် exhaust ကပဲအမှတ်ပိုတာဝါမှာပါ character action only ကြီးမဲ့လူအတွက်ပဲ Megatron ကအဆင်ပြေနိုင်ပါလိမ့်မယ် ultimate dash sonata ဒီမှာတော့ Megatron ရဲ့ unit ဖြစ်တဲ့အချက်ကြီးပါလာပါပြီအဲ့ဒါကတော့ Cybertronian သင်္ကားအသွင်ပြောင်းပြစ်မဲ့ character design ပဲဖြစ်ပါတယ်ဘယ် Granja မှာမှအဲ့လိုမပြောင်းမှုသေးပါဘူးဒီဇိုင်းပြောင်းရုံမဟုတ်ပဲ character effect တွေလည်းပါသေးရဲ့အဲ့ဒါက technical screen effect ကြီးပါပဲအဲ့ပြင်တင့်ကားကိုတခြားကြည့်ရင်ပြစ်တိုင်းမှာသူ့တနက်ပြောင်း barrel ကနေအယောင်တန်းနေပြီးမိကွန်းငွေထွက်နေရပါတွေ့ရမှာပါပြစ်တဲ့အခါတင့်ကားရဲ့ barrel action ကအစ realistic ဆန်နေမယ်နေရာရွှေ့ဝိုင်းရင်ပိုတိတာပါသေးရဲ့အဆိုးစစ်မှာလည်း character effect တေးလက်ကြီးကြီးပါပေမဲ့ကျွန်တော်ကတော့တင့်ကားကြီးကိုပဲရွေးချယ်မိအောင်ပါ bullet design ကိုကြည့်ရရင်အဆိုးစစ်ကအပလုံးနဲ့တရဲလက်ကြီးကိုပစ်လိုက်ပြီး Megatron ကအပြောင်းအကြီးဆန်းလေးပါပဲ Tree Effect နေနဲ့ Circle Effect တို့ Smoke Effect တို့တော့ပါတာပေါ့နော်ဒီမှာတော့ Exhaust ကအတားကြီးဖြစ်နေမှာပါ Enemy Hidden Effect ကိုတော့ Megatron မှာအပြောင်း Decepticon Logo ကြီးအကွဲရနဲ့အတူမြေပြင်မှာပေါ်လာပြီးကြံတာကကြောက်ခဲတွေဆင်းထွက်သွားသလို Explosion Effect တွေပါပဲသူ့ရဲ့နောက်ဆုံးတစ်ချက်တော့တိတ်မတူကြပဲခင်းရောင်ပြောင်းသွားညုံတာဖြစ်ပါရဲ့အစစစ်မှာလဲ full logo နဲ့ exploding effect တွေပါလာမလို့တူသွားပြင်မဲ့သူ့မှာတရဲလက်လေးတွေပိုလာပါသေးရဲ့နောက်ဆုံးတစ်ချက်မှာလဲအယောင်ပြောင်းမဟုတ်ပဲပေါ်တဲကြီးနဲ့တရဲလက်ကြီးကြွတ်တက်လာရဲ့ unit effect သုံးထားသေးရမို့ဒီမှာလဲအစစစ်ကပဲအားသာနေမှာပါအဲ့ဒါကြောင့်ဒီ ultimate ကတော့နှစ်ပိုင်းဖွဲ့ရပါလိမ့်မယ် character design character action မိုင်းကို background နဲ့မှမတူပဲလုံးဝခွဲထွက်ကျင်တယ်ဆိုရင် Megatron ကိုရွေးနိုင်ပြီး
effect ဘိုင်းမှာ visual effect တွေပေါ်တဲ့ effect တွေနဲ့ unit ဖြစ်ခြင်းရယ်เนาะ exhaust ကိုရွေးနိုင်ပါတယ်အချင်းချွတ်ရရင် scale သုံးခုလုံးမှာ exhaust က effect ဘိုင်းရအားသာနေပြီး crater ဘိုင်းမှာဆိုရင်တော့ transformer က granular skin တွေအားလုံးနဲ့မှာအမိုက်ဆုံးဖြစ်နေမှာပါအဲ့တော့သင်က horror sensor တဲ့ allergy တွေပေါ်တဲ့ effect တွေနဲ့ effect ဘိုင်းတာလုံနေခြင်းနဲ့ဆိုရင် exhaust ကိုရွေးနိုင်ပြီး effect ဘိုင်းကကိစ္စမရှိဘူး granular တွေရဲ့မှာပဲတမျိုးခွဲထွက်နေခြင်းနဲ့သင်ကားယူကိုင်းရင်လည်းဆိုရဲလူတွေကတော့မကာထရွန်အသင့်တော်ဆုံးပဲလို့ပြောရင်ဒီဗီဒီယိုတော့တော့ပါပဲအဆုံးထိကြည့်ပေးတဲ့ကျေးဇူးတင်ပါတယ် See you guys next time